င်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း BNN ရဲ့ February 12ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့ဒိုင်းသားဒေသတွေကသတင်းတွေ၊ဒိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။ BNN Radio အစီအစဉ်တွေကတော့ည9:15မိနစ်ကနေ9:00ခွဲထိ line to 22မီတာ 73.82 MHz မှာထုတ်လွှင့်ပေးနေတာဖြစ်ပါတယ်။ကျွန်မအာလီပါဒီနေ့သတင်းတွေထဲမှာတော့ချင်းပြည်နယ်ပလောဝမြို့ကိုစစ်ကောင်စီက Jet Fighter နဲ့ဗုံးကြဲတိုက်ခိုက်မှုကြောင့်စစ်တုံးမှအဖြစ်ဖမ်းဆီးထိန်သိမ်းထားတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တချို့သေဆုံးခဲ့ပါတယ်။ကချင်ပြည်နယ်မြစ်ကြနားမြို့နယ်စင်ဘူမြို့ကိုကချင်လွတ်လပ်ရေးတပ်မတော် KIA ကသိမ်းပိုက်ထိန်းချုပ်ထားပြီးမြို့နယ်သုံးမိုင်အကွာမှာရှိတဲ့စစ်ကောင်စီတပ်စခန်းကိုထပ်မံတိုက်ခိုက်နေကြပါတယ်။သတင်းလွှာတွေထဲမှာတော့စစ်တပ်နဲ့ရဲတပ်ဖွဲ့ဝင်တွေညေဘုံမြို့ကဆုတ်ခွာသွားပြီးဖြစ်တဲ့အကြောင်းသတင်းပေးပို့ချက်ကချင်ပြည်နယ်ဗမော်မြို့နယ်ထဲမှာစစ်ကောင်စီရဲ့လက်နက်ကြီးကြောင့်အမျိုးသမီးတယောက်သေတယောက်ထဏ်ရရှိခဲ့တဲ့အကြောင်းသတင်းပေးပို့ချက်တွေနဲ့ Greeny စစ်ပေးရှောင်တွေမှာဖြစ်ပွားနေတဲ့ယာနာယောဂနဲ့ပတ်သက်တဲ့သတင်းပေးပို့ချက်တွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါ။ချင်းပြည်နယ်ပလဲဝါမြို့ကိုစစ်ကောင်စီက Jet Fighter နဲ့ပုံကျဲတိုက်ခိုက်မှုတွေကြောင့်စစ်တုံးပါဖြင့်ဖမ်းဆီးတိမ့်တိမ့်ထားတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တချို့တေဆုံးပြီးတချို့ပြင်းထန်တန်ရာရရှိခဲ့တယ်လို့ရခိုင်တပ်တော်ရေကသတင်းထုတ်ပြန်ပါတယ်။မနေ့ကညနေ 9:00 လောက်ကတိုက်ခိုက်ခံရမှုမှာအသက် 10 နှစ်အရွယ်ကလေးငယ်တဦးအပါဝင်အရက်သားပြည်သူနှစ်ဦးပွဲချင်းပြေးတေဆုံးတယ်လို့ဒေသခံပြည်သူလေးဦးထက်မနည်းလဲထိခိုက်တန်ရာရရှိခဲ့တာပါ။ပြီးခဲ့တဲ့စံဝယ်လကုန်ပိုင်းတုန်းကလည်းပလဲဝါမြို့နယ် CDF တိုက်ထိန်ချုပ်နယ်မြေအတွင်းကဟုံးကျေးရွာကိုစစ်ကောင်စီကလေကြောင်းနဲ့3ကြိမ်ပုံကျဲတိုက်ခိုက်ခဲ့လို့အရက်သားခုနှစ်ဦးတေဆုံးခဲ့ပြီးနေအိမ်တွေလည်းထိခိုက်ပျက်စီးခဲ့ပါတယ်။ချင်းပြည်နယ်ပလဲဝါမြို့နယ်ကစစ်ကောင်စီတပ်စခန်းနဲ့ရဲစခန်းအလုံးကိုရခိုင်တပ်တော်ရေကပြီးခဲ့တဲ့လလယ်လောက်တုန်းကအကုန်စင်တိုက်ခိုက်သိမ်းပိုက်ထားပြီးဖြစ်ပါတယ်။ကချင်ပြည်နယ်မြစ်ကြနားမြို့နယ်စင်ဘူမြို့ကိုကချင်လွတ်လပ်ရေးတပ်မတော် KIA ကသိမ်းပိုက်ထိန်းချုပ်ထားပြီးမြို့နယ်သုံးမိုင်အကွာမှာရှိတဲ့စစ်ကောင်စီရဲ့ခမာယာ141တပ်စခန်းကိုထပ်မံတိုက်ခိုက်နေတယ်လို့ဒေသခံတွေကပြောပါရီ။ဖေဖော်ဝါရီလ10ရက်နေ့မနက်9နာရီကျော်ကနေစင်ဘူမြို့ကိုကချင်လွတ်လပ်ရေးတပ်မတော် KIA နဲ့ PDF ပူးပေါင်းတပ်ဖွဲ့တွေကစတင်ဝင်ရောက်တိုက်ခိုက်ခဲ့တာဖြစ်ပါရီ။စင်ဘူမြို့ကိုစတင်ထိုးစစ်ဆင်တိုက်ခိုက်ခဲ့တဲ့ဖေဖော်ဝါရီလ10ရက်နေ့တိုက်ပွဲတွေမှာတော့စစ်တပ်ဘက်ကလေရင်နဲ့နှစ်ကြိမ်ထပ်မံလာရောက်ဗုံးကြဲခဲ့ပါရီ။လေကြောင်းနဲ့တိုက်ခိုက်မှုကြောင့်စင်ဘူမြို့ထဲကနေအိမ်တချို့ထိခိုက်ပျက်စီးသွားတယ်လို့အရက်သားတယောက်လည်းထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ဒေသခံတွေကပြောပါရီ။ဒါအပြင်စင်ဘူမြို့အနောက်ဘက်6မိုင်ကိုထွက်ပြေးတိမ်းရှောင်သွားတဲ့စစ်ဘေးရှောင်တွေထဲကအမျိုးသမီးတယောက်ဟာလည်းလက်နက်ကြီးကြီးထိမှန်ပြီးအသက်သေဆုံးမှုရှိခဲ့တယ်လို့ဆိုပါရယ်။တရုတ်စီမံကိန်းတွေရှိတဲ့ကြောက်ဖြူမြို့ကနေ9မိုင်အကွာကြောက်ဖြူရဲတပ်ရင်30နှစ်တိုးတန်းတောင်ချေရင်မှာရခိုင်တပ်တော်ရင်နဲ့စစ်ကောင်စီတပ်တို့ဒီကနေ့မနေ့ပိုင်းကစတင်ပြီးတိုက်ပွဲပြင်းထန်နေပြီလို့ဒေသခံတွေကပြောပါတယ်။မနေ့10နိုင်ဝင်းကျင်ထီလက်နက်ကြီးပစ်ခတ်တံ10ကြိမ်ထက်မနည်းရှိခဲ့ပြီးလက်နက်ကြီးငယ်ပစ်ခတ်တံတွေလည်းဆက်တိုက်ပေါ်ထွက်လာနေတယ်လို့ဒေသခံတွေကပြောပါတယ်။လက်ရှိတိုက်ပွဲဖြစ်ပွားနေတဲ့နေရာအနီးနားကျေးရွာတွေကိုစစ်ကောင်စီတပ်ကမကြာခဏစစ်ကြောင်းထိုးလေးရှိပြီးဒေသခံပြည်သူတွေကိုလည်းရခိုင်တပ်တော်နဲ့ပတ်သက်ဆက်နွယ်နေဆိုပြီးဖမ်းဆီးစစ်ဆေးမေးမြန်းမှုတွေလည်းရှိခဲ့တယ်လို့ဒေသခံကပြောပါတယ်တိုက်ပွဲပြင်းထန်နေတဲ့အတွက်ဘေးလူရထွက်ပြေးတိမ်းရှောင်သူတွေလည်းများနေတယ်လို့လည်းဆိုပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။မွန်ပြည်သက်ပါတီဥက္ကဋ္ဌနိုင်ဟန်တာကိုပြည်တွင်းနဲ့နိုင်ငံတကာမွန်အသင်းဖွဲ့တွေကဦးဆောင်ပြီးဝိရဟန်တာစုတစိတ်တော်အနှင်းသွားမယ်လို့မွန်ပြည်သက်ပါတီကပြောပါရီစုတစိတ်အနှင်းမဲ့အခမ်းအနားကိုမွန်ပြည်သက်ပါတီရဲ့ဗဟိုဌာနချုပ်နေရာမှာကျင်းပသွားမယ်လို့ဆိုပါရီနိုင်ဟန်တာဟာမွန်ပြည်သက်ပါတီကိုအသက်20အရွယ်မှာစတင်ဝင်ရောက်ခဲ့ပြီး2019ခုနှစ်ဆယ်ကြိမ်မြောက်ပါတီညီလာခံကနေပါတီဥက္ကဋ္ဌအဖြစ်ရွေးချယ်တင်မြှောက်ခံခဲ့ရသူဖြစ်ပါရီမွန်အမျိုးသားလူမျိုးရေးအတွက်အသက်ပေးနိုင်သူဂုံဆောင်နိုင်မှုအမျိုးမျိုးရှိသူတွေကို
ဝီရဟန်တာစုတစိတ်တော်ကိုအနင်းနာဖြစ်တယ်လို့ပြည်တွင်းနဲ့နိုင်ငံတကာမှအသိအဖွဲ့တွေကပြောပါတယ်ရှမ်းပြည်တောင်ပိုင်းစီဆိုင်မြို့ကိုစစ်ကောင်စီတပ်ကလေးနဲ့ကြီးနဲ့ပြစ်ခတ်ဖျက်ဆီးနေပြီးမြို့တွင်တိုက်ပွဲမှာတေဆုံးခဲ့တဲ့စစ်ကောင်စီတပ်သားအလောင်းတွေအများအပြားတွေ့ရှိခဲ့တယ်လို့ပုံမျိုးတပ်လူမျိုးရေးတပ်မတော် PNL ကနေတကြိုပေးခဲ့တယ်လို့ဒီကနေ့မှထုတ်ပြန်ပါတယ်စစ်ကောင်စီတပ်နဲ့ PNOP တို့စစ်ပူးပေါင်းတပ်တွေကစီဆိုင်မြို့ကိုလက်နဲ့ကြီးနဲ့ပြစ်ခတ်ဖျက်ဆီးပြီးမြို့တွင်ဝင်ရောက်နိုင်ဖို့နှိမ့်ဆင်ကြိုးစားနေတယ်လို့ PNL ကဆိုထားပါတယ်မနေ့ကမနေ့ပိုင်း၈နိုင်ချိန်ခန့်ကလည်းစီဆိုင်မြို့ကိုလက်နဲ့ကြီးပြစ်ခတ်မှုတို့တွေကြောင်းဖျားဖျော်ထက်တန်းကြောင်အရှိပဲအောင်ချမ်းသာရက်ွက်မှာဆိုင်မီးလောင်ပျက်စီးခဲ့တယ်လို့သိရပါတယ်တားပြင်းမြုပ်တင်းတနေရာကိုလည်းပေါင်900ပုံဒီနဲ့ပုံကျဲတိုက်ခိုက်ခဲ့တယ်လို့ PNL ဘက်ကထုတ်ပြန်ထားပါတယ်စီဆိုင်မြုပ်နယ်နေရာအများပြားကိုစစ်ကောင်စီတပ်ကလည်းရင်နဲ့ပုံကျဲမှုလက်နက်ကြီးပစ်ခတ်တိုက်ခိုက်မှုတို့တွေကြောင်းပါတာရီအဆောက်အုံခုနှစ်ခုထက်မနည်းထိခိုက်ပျက်စီးခဲ့ပြီးနေအလုံး90လဲထိခိုက်ပျက်စီးခဲ့တယ်လို့သိရပါတယ်စီဆိုင်မြုပ်နယ်တိုက်ပွဲတွေကြောင်းအနည်းဆုံးတိရခန့်4000ကျော်နေရဆွန့်ခွာထွက်ပြေးသိမ်းရှောင်နေရတယ်လို့စစ်ပေးရှောင်ကူညီပေးနေသူတွေကပြောပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပြီးသွားမှာပါရခိုင်တပ်တော် AA ကတိုက်ခိုက်နေတဲ့ရခိုင်ပြည်မြေပုံမြို့ပေါ်ကစစ်တပ်နဲ့ရဲတပ်ဖွဲ့ဝင်တွေဟာပြီးခဲ့တဲ့ည7နာရီလောက်မှာမြို့ကိုစွန့်ခွာသွားကြပြီဖြစ်ပါတယ်။စစ်လက်နက်ပစ္စည်းတချို့ကိုလည်းတင်မော့စိတ်မှာထားခဲ့တယ်လို့ဆိုပါတယ်။အသေးစိတ်ကိုတော့နရင်ဂျရာအေးမြတ်ခိုင်ကစူးစီးတင်ဆက်ထားပါတယ်။အဲဒီစစ်သားနဲ့ရဲသားတွေကိုရဲတပ်ဆက်နေပြီးနှစ်စီးနဲ့တင်ဆောင်ကကြောက်ဖြူမျိုးကိုခေါ်ယူသွားတာဖြစ်ပါတယ်။မြေပုံမျိုးကစွန့်ခွာသွားတဲ့စစ်သားနဲ့ရဲသားတွေဟာစစ်လက်နက်ခေရန်ပစ္စည်းတချို့ကိုလည်းတင်မော့စိတ်မှာထားခဲ့တာကိုတွေ့ရပါတယ်။နရင်းစရာသတင်းဌာနကစုံစမ်းသိရှိရသလောက်မြေပုံမျိုးကိုစွန့်ခွာသွားတဲ့စစ်ကောင်စီတပ်သားတွေနဲ့ရဲတပ်သားတွေကိုရခိုင်လူမျိုးစစ်ကောင်စီဘုံမုံဦးဝင်းကျော်ကဦးစီးပြီးတော့မြေပုံမျိုးမှာရှိတဲ့စစ်ကောင်စီနဲ့ရဲတပ်သားအလုံးကိုတင်ဆောင်သွားတာဖြစ်ပါတယ်။စစ်သားနဲ့ရဲသားအင်အား100ကျော်အပါအဝင်မိသားစုဝင်တွေပါပေါင်းရင်အလုံးစုစုပေါင်း300ကျော်လောက်ရှိတယ်လို့သိရပါဗျ။အဲ့ဒီတပ်သားတွေနဲ့မိသားစုဝင်တွေကိုမြေပေါ်ကနေကြောက်ဖြူကိုဇက်နေပြီးနဲ့တင်ဆောင်သွားပြီးကြောက်ဖြူကနေတဆင်တန်တွေကိုထပ်မံပြီးနေပြီးနဲ့တင်ဆောင်သွားတယ်လို့ကြောက်ဖြူမျိုးခန့်တယောက်ကပြောပါဗျ။ဒီမြေပေါ်မှာဟင်းခွေးတီးဇာနေပြီးရတောက်ဖလာစိတ်စေးကိုက်ပြီးရဒီမိုက်ခရိုတူကျုံမှနေခွေးတီးပြီးတောက်ကျုံနောက်ဖက်ကတော့ဒီပလီလုံကမရခိုင်စဲမနေခွေးတီးစအောင်အောင်အထောက်လေးစေးထားကြလို့အဲ့ကိုဒီသတန်းအတိကြရထားပါတယ်ဒီစာပိထွက်ဖို့ဆိုတာတော့မသိပါလဲဒီကူရသူအုံတို့မနေပြီးကေဟိုရခိုင်သားဘုံဦးဝန်းကျော်ပါဝန်ရေသတိနဲ့နေပြီးကေဒီကန်ထောင်းနေဆိုပြာတီးညားပါတယ်ရေပုံမြောက်ခံတရှိုးရဲ့ပြောပြချက်တွေအရာရခိုင်တတော်အေအေကမြေပုံမြို့မှာရှိတဲ့စစ်ကောင်စီတပ်သားတွေနဲ့ရဲတပ်သားတွေကိုပြီးခဲ့တဲ့ရက်ပိုင်းကလက်နက်ရှာအလင်းဝင်ဖို့ပြောဆိုထားပြီးလက်နက်ရှာအလင်းမဝင်ရင်ဝင်တိုက်မယ်လို့ပြောဆိုထားတာကြောင့်အခုလိုမျိုးကိုစွန့်ခွာသွားတာဖြစ်နိုင်တယ်လို့လည်းဒေသခံတွေကပြောဆိုကြပါတယ်။ရခိုင်တိုက်ပွဲနှလားတာကာလအတွင်းပလတ်ဝအပါအဝင်ရခိုင်ကမြို့ကြီးတွေဖြစ်တဲ့ပေါတော်မင်းပြားကြောက်တော်မြေပုံနဲ့ရှိဟောင်းမျိုးတော်မြအုပ်မျိုးတို့ကိုရခိုင်တပ်တော်အေအေကအအောင်မြင်မြင်သိမ့်ပိတ်ထားပြီးလဲဖြစ်ပါတယ်။ဒါအပြင်ရသေးတောင်ရန်ပြင်းနဲ့တခြားမျိုးတွေကိုလည်းသိမ့်ပိုင်နိုင်ဖို့အတွက်ရခိုင်တပ်တော်အေအေကဆက်လက်ကြိုးပမ်းနေတယ်လို့သိရပါတယ်ရှင်။ကချင်ပြည်နယ်ပမော်မြို့နယ်ကောင်ကြားရွာမှာစစ်ကောင်စီဘက်ကပစ်ခတ်လိုက်တဲ့လက်နက်ကြီးကြီးကြောင့်အမျိုးသမီးတယောက်ပွဲချင်းပြီးသေဆုံးပြီးနောက်ထပ်အမျိုးသမီးတယောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ဒေသခံတွေကပြောပါတယ်။အသေးစိတ်ကိုတော့ကချင်သတင်းဌာနကအခုမှအတွဲကသတင်းပေးပို့ထားပါတယ်။ပမော်မြို့စစ်ကောင်စီတပ်ခလာရ49ဘက်ကနေတိုက်ပွဲဖြစ်ပွားရတယ်မရှိပဲဖေဖော်ဝါရီ၁ရက်နေ့နေ့လယ်တနာရီဝန်းကျင်လောက်မှာအကြောင်းမဲ့လက်နက်ကြီး၅ကျင်ထက်မနည်းပစ်ခတ်ခဲ့တာကြောင့်ကောင်ကြာကျေးရွာတွင်ဦးလမာတူရဲ့ဇနီးဖြစ်သူအသက်50နှစ်အရွယ်အမျိုးသမီးတဦးလက်နက်ကြီးထိမှန်ပြီးတေဆုံးသွားခဲ့တယ်လို့တေဆုံးသူနဲ့နှင်းဆက်သူအမျိုးသမီးတဦးကအခုလိုပြောပါတယ်ခလာအိုက်ကဒေ75ကျူဝနာအဲ့ကလေးအမေကမျက်စိအနာကိုထိပြီးတော့မျက်စိတော့မဖွင့်နိုင်တော့ဘူးအခုကဗမောဆေးရုံမှာဆေးကုသမှုခံယူနေတယ်လို့တော့ပြောတယ်စစ်ကောင်စီရဲ့လက်နက်ကြီးပစ်ခတ်မှုကနေအိမ်သုံးအိမ်လောက်မှာကြားရောက်ပောက်ကွဲခဲ့တာဖြစ်ပြီးတေဆုံးသူရဲ့အိမ်နီးနားချင်းဖြစ်တဲ့အသက်25နှစ်ဝန်းကျင်အရွယ်ကလေးအမေတူဦးလဲလက်နက်ကြီးထိမှန်ပြီး
ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့သူမကဆက်ပြောပါဗျာ။ကတော့ကျင်းမှာပုံနေကြတာဟုတ်တယ်။နောက်တော့သူ့ဝက်တွေကိုနေရာတွှွှဲ့အောင်မေဆိုပြီးထွက်သွားတဲ့ချိန်လက်နဲ့ကြီးမှန်ပြီးလူရောဝက်တကောင်ရောတည်သွားတာဟုတ်တယ်။ကောင်းကြကြေးရွာဟာဘုံဘော်မြို့နယ်ထဲကကြေးရွာတစ်ခုဖြစ်ပြီး2014တကောင်စီရင်မှာတော့အင်ချေ800ကျော်ရှိတဲ့ရွာဖြစ်ပြီးလူဦးရေကတော့2699ဦးရှိခဲ့တာဖြစ်တယ်လို့ဒေသခံတွေစီကနေသိရပါတယ်။ဒါအပြင် February 10ရက်နေ့တရက်ထက်ဘုံဘော်မြို့နယ်ကောင်းတုံရွာဘက်ကိုလည်းမန်စီဘက်မှအထင်ချရတဲ့စစ်တပ်ရဲ့လက်နက်ကြီး3လုံးပစ်ခတ်မှုကြောင့်မိသားစုဝင်3ဦးကြီးထိမှန်ပြီးဘုံဘော်ဆေးရုံမှာဆေးကုသမှုခံယူနေရတယ်ဖြစ်ပါတယ်။မြန်မာနိုင်ငံမှာစစ်တပ်ကအနာသိမ်းလိုက်တဲ့နောက် 2021 ခုနှစ် February လတရက်နေ့ကနေ2024 January 26ရက်နေ့အထိတနင်္ဂနွေအတိုင်းအတာနဲ့အမျိုးသမီး3299ဦးဖမ်းဆီးခံထားရတာဖြစ်ပြီး954ဦးအကြောက်အမျိုးမျိုးကြောင့်တည်ဆုံခဲ့ရပြီးအဲ့ဒီထဲမှာမှ January လတလအတွင်းမှာတည်ဆုံသူ58ဦးရှိတယ်လို့မြန်မာအမျိုးသမီးတမကအဖွဲ့က February လစံပိုင်းမှာထုတ်ပြန်ထားပါတယ်ရှာတော့မြို့နယ်အတွင်းကစစ်ဆောင်စခန်းမှာစစ်ပေးဆောင်တွေဟာအရေးပြားပေါ်မှာအနာဖြစ်ပြီးအဖို့တွေထွက်နေတာကိုကနရဝတီ Time ရဲ့မြေပြင်သတင်းထောက်ကမြင်တွေ့ခဲ့ပါတယ်။ဘလောက်အထိစိုးနေတယ်လဲဆိုတာကိုတော့ကနရဝတီ Time ကမော်လင်းမြာကသတင်းပေးပို့ထားပါတယ်။ဖြစ်ပွားနေသူတွေကိုမြင်ချရမှာလဲကလေးရောလူကြီးပါအသက်အရွယ်မြေဖြစ်ပွားနေတယ်လို့စစ်ဆောင်စခန်းမှာနေထိုင်သူတွေကပြောပြပါတယ်။စတင်စစ်ဆောင်နေရတဲ့အချိန်ကလေးကဖြစ်ပွားနေပြီးလက်ချောင်းကြားမှာပြင်တကူလုံးအဖူးထွက်တာတွေကြောင့်ညာဘက်မှာအိမ်မပြောတာတွေလည်းဖြစ်လာတယ်လို့သူမရဲ့ကလေးဖြစ်သူအရေးပြားအနာဖြစ်ပွားနေတယ်မိခေတူကပြောပြပါတယ်ဒီမှာရောက်ကတည်းကစဖြစ်တာခုချိန်ထိဆိုနလားလောက်ရှိပြီးအမြင်သာကုန်းနေရနေညာအိမ်ရရတဲ့ဆိုပြီးတော့ကုတ်ခိုင်းတယ်တချို့မှာစစ်မရှောင်ရခင်ကလေးကဖြစ်ပွားနေကြပြီးစစ်ရှောင်တို့တော်တဲ့ရောက်နေရချိန်မှာပုံမှုဖြစ်ပွားလာတယ်လို့ဆိုပါတယ်စမရှောင်ရသေးခင်ကျေးရွာမှာနေထိုင်စဉ်ကဆေးရုံဆေးခန်းတွေမှာဆေးထိုးဆေးတောက်တာတွေလုံနိုင်သေးပေမဲ့ပျောက်ကင်းမသွားပဲပြန်ဖြစ်ပွားနေတယ်လို့ကျေးရွာမှာနေကလေးကအရေးပြားအနာဖြစ်ပွားပြီးလက်ရှိချိန်ထိမပျောက်ကင်းနိုင်သေးတဲ့အသက်50အရွယ်ဆွတ်ရှောင်မျိုးသမီးတူကပြောပါတယ်အရေးရွာမှာနေတော့ဆိုရင်အလောက်မဖြစ်သေးဘူးကောင်းသေးတယ်စေရုံတွေမှာစေတော့ထိုးကြတယ်ပြောင်းပြီဆိုတော့စေဆက်မထိုးပဲနေလိုက်တယ်ဒီမှာရောက်တော့ပြင်ဖြစ်ကြတယ်မပြောင်းနိုင်သေးဘူးဘာဖြစ်လဲမသိဘူးဆွတ်ဆောင်နေတဲ့အချိန်မှာတကူရီတက်ရှင်မှုအားနေတာတွေတင်ရွက်၆ကနေပိုးရားတွေထစ်သွေးနေတာကြောင့်လဲရားရတာတွေပုံမှုဖြစ်ပွားနေတယ်လို့စစ်ဘေးရှောင်တွေကိုကျန်းမာရေးဆောက်ရှောက်ပေးနေတဲ့စေတနာဝန်ထမ်း CDN ဆရာမတူကပြောပါတယ်ဆွတ်ဆောင်လို့ရားနာဖြစ်တယ်ဆိုတာတကူရီတက်ရှင်နဲ့ဆိုင်မယ်ပေါ့နော်ပြင်ကြီးနော်တော့မှဘယ်လိုပြောမလဲလောဆက်ဒီဖက်အချင်းနေရလဲပိုရအရင်များတယ်ပေါ့နော်တွေ့ရ6နေဒီတိုင်းပဲကြည့်တော့တွေ့ရ6ပဲဒါပေမဲ့အဲ့မှာတော်တော်လာလာလောက်လာစီမကြောက်ကလေးရလေအဖူတွေထွက်လာတယ်ကောက်ကောက်ကောက်အဖူတွေထွက်လာတယ်အဲ့မှာလက်သေးတွေမညက်ထားလို့ဆိုရှင်ဒီအဲ့နေ infection ဝင်မှာပဲပေါ့နော်ဒီပြားလေးပုံပဲမှာလေဆက်ရှောက်ကာလနှစ်ပတ်လောက်ထိဈေးတွေမပေးနိုင်သေးပေမဲ့အခုနောက်ပိုင်းမှာအရေးပြားအနာဖြစ်ပွားနေသူတွေပုံမှုများပြားလာတာကြောင့်ဆေးတွေပြက်လက်သွားရတယ်လို့သူကဆက်ပြောပါတယ်။လက်ရှိအရေးပြားဖြစ်ပွားနေတာဟာဆစ်ဆောင်စခန်းတစ်ခုတည်းဒါမဟုတ်ပဲတခြားဆစ်ဆောင်စခန်းတွေမှာလည်းဖြစ်ပွားနေကြတယ်လို့ဆိုပါတယ်။ General Retire ရဲ့မြေပြင်သတင်းထောက်ရောက်ရှိသွားတဲ့ဆစ်ဆောင်စခန်းမှာတော့အင်ချင်100ကျော်ရှိပြီးလူဦးရေရဲ့40ရာခိုင်နှုန်းလောက်ကအရေးပြားအနာဖြစ်ပွားနေတယ်လို့သိရပါတယ်။ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။